အားလုံးပဲမင်္ဂလာပါဗျ။အဲကျွန်တော်အခုစံပြီးနဲ့အညာမင်းဆုံးနဲ့ဆိုထားတဲ့ Home Christmas Intro လေးပေါ့နော်။အဲဒါလေးကျွန်တော်အနည်းလေးဝေမျှပါလို့နော်။ဟုတ်ကဲ့။သူ့ရဲ့ key က Eki ပေါ့နော်။ Eki ဆိုတော့ကျွန်တော် focus ပို့တက်ပြီးတော့ကျွန်တော် C position နဲ့ဒီပါပေါ့နော်။သူ့ရဲ့ intro မှာပါဝင်တဲ့ chord တွေကတော့ C F G C အဲအဲ့ဒါလေးကိုပဲ round တာပေါ့နော်။ဟုတ်ကဲ့။ပြပါအောင်ဆိုကျွန်တော် C chord ကနေပဲစတော့နော်။ C chord ကိုခြံလိုက်တယ်ကြိုင်ပြီးတော့၄ကျိုးနဲ့၅ကျိုးကိုစုံဆွဲလိုက်တယ်စုံဆွဲပြီးရတဲ့အဲ့ဒီစီကောကြိုင်ထားတဲ့အတိုင်းပဲ၃ကျိုး၂ကျိုး၁ကျိုး၃နဲ့၁ပေါ့နော်ဒါမို့လေးပေါ့အဲ့တော့ဒီပဲဆိုရင်အဲ့လိုလေးပေါ့နော်အဲ့ပြီးရင်ဒုတိယမှာကျတော့ကျွန်တော်ကဒီစီကော့ကင်ထားတဲ့ဒီအပေါ်ကလက်ကလေးနဲ့လက်တကြွေကိုအောက်ကိုတကြိုးစီဆဲလိုက်မယ်။၄ကျိုးနဲ့၃ကျိုးရောက်တော့ပါဘောနော်။၄ကျိုးကတော့အိုက်တိုင်းအိုက်တိုင်းပဲ။အဲအဲ့လိုလေးရောက်သွားပြီဆိုတော့လက်တန်းက၃ခွဲ့မြောက်၂ကျိုးလက်တန်းလာထောက်တယ်။ထောက်ပြီးတော့အဲ့၄ကျိုးလက်တကြွေရောက်နေနေရာနဲ့ဇုံဆွဲလိုက်တယ်။ဇုံဆွဲပြီးရတဲ့လက်တန်းကိုလှုပ်ပြီးတော့၂ကျိုး၁ခွဲ့လက်ညှိုးလေးကိုတီးတယ်။ပြီးရင်၃ကျိုး၂ခွဲ့လက်ကလေးကိုတီးတယ်။အမလေးပါလားအဲ့လိုလေးပါလားအဲ့တော့ပြီးခဲ့တဲ့နှစ်ခုကိုကျွန်တော်ပြန်တွဲလိုက်ပဲအဲ့လိုလေးပါလားအဲ့ဒါပြီးရင် G ကောရောက်တယ် G ကောရောက်တော့ကျွန်တော်သုံးတဲ့ finger ရပါတော့ကျွန်တော်6ကျိုး3ခွဲ့မြောက်ကိုကျွန်တော်လက်တကြွေတစ်ချောင်းနဲ့ထောက်တယ်ထောက်ပြီးတော့3ကျိုးလွတ်ကျိုးနဲ့ဇုံဆွဲတယ်ကဇုံဆွဲပြီးရတဲ့၄ကျိုးလွတ်ကျိုး၃ကျိုးလွတ်ကျိုး၂ကျိုးလွတ်ကျိုးတီးတယ်အဲ့လိုတီးပြရနဲ့အဲ့၂ကျိုးမှာပဲ၃ခွဲ့မြောက်ကိုလက်တန်းလေးလာထောက်တယ်ဒါဆိုရင်ဒါမို့လေးပါတော့အဲ့လိုလေးပါလားအဲ့ဒါပြရနဲ့ C ကော့ကြတယ်ကြလိုက်တဲ့ C ကော့ကိုမှကျွန်တော်ကလက်ညိုးနဲ့လက်တကြွေလက်ချောင်းကိုပဲတီးရပါနော်၂ကျိုးနဲ့၅ကျိုးပဲတီးလိုက်တယ်အဲ့လိုဇုံဆွဲပြီးရတဲ့၃ကျိုးလွတ်ကျိုးတီးရ၃ကျိုးလွတ်ကျိုးတီးပြရတဲ့၃ကျိုး2ခွက်ကိုလက်ကလေးလေးကဟမ်မာလန်းလုပ်တယ်အဲဟမ်မာလန်းလုပ်ပြီးရတဲ့အဲ့၃ကျိုးပဲကောက်ချလိုက်တယ်ပေါ့နော်ဟမ်မာလန်းပူလော့ပေါ့အဲ့လိုလေးပါလားအဲ့ဒါမို့လေးပေါ့အဲ့လိုလေးပါလားဟုတ်ပြီအဲ့ဒါပထမတစ်ခေါက်ပြီးသွားပါနော်အဲ့ပြီးခဲ့တဲ့ပထမတစ်ခေါက်ကိုကျွန်တော်ပြန်တီးလိုက်ပဲဆိုလို့ရှိရင်အဲ့ဒါပြရတယ်ဒုတိယတစ်ခေါက်ဒုတိယတစ်ခေါက်မှာကျတော့အဲ့ပထမတစ်ခေါက်အတိုင်းပဲသူ့ရဲ့အကျော်တွေပြန်ပါတယ်ဗောနော်ပထမတစ်ခေါက်မှာကျတော့ဒီစီကော့ကင်ပြီးတော့၄ကျိုးနဲ့၅ကျိုးစုံဆွဲလိုက်တယ်ဒီကကျတော့လက်ကလေးမထောက်ဘူးပြတော့ဒီ၄ကျိုးလွတ်ကျိုးနဲ့စုံဆွဲရငါဒီစီကော့ကင်ထားတဲ့လက်တကြွေဒီ၅ကျိုး၃ခွဲ့မြောက်နဲ့၄ကျိုးလွတ်ကျိုးနဲ့စုံဆွဲရစုံဆွဲပြီးရတဲ့ဒီကျန်တဲ့အတန်လေးကိုမှဒီလက်ကလေးကဒီစီကော့ရဲ့သူ့ရဲ့မူလနေရာဗောနော်လေကျိုးနှစ်ခွက်ကိုပြန်ကြတယ်ဒါမို့လေးပေါ့အဲ့လိုလေးပေါ့နော်လက်ကလေးလေးကပေါက်ပြီးကြားလိုက်တယ်အဲ့လိုကြားပြီးရတဲ့၃ကျိုးလွတ်ကျိုးပြီးရင်လေကျိုးစီကော့ရောက်နေတဲ့လက်ကလေးနေရာပြီးရင်နှစ်ကျိုးစီကော့ရဲ့လက်ညှိုးနေရာပြီးရင်တစ်ကျိုးလွတ်ကျိုးဒါမို့လေးပေါ့နော်အဲ့ဒါပြီးရတဲ့ပထမဦးဆုံးကပုံစံအတိုင်းပဲခြင်ထားတဲ့စီကော့ကိုမှလက်ညှိုးမလွတ်ဘဲနဲ့လက်ကလေးနဲ့လက်တကြွေလေးပဲအောက်ကိုတကြိုးစီဆင်းလိုက်တယ်။ဆင်းပြီးတော့လက်တန်းအခုထားနိုင်မယ်၃ခွဲ့မြောက်၂ကျိုးလက်တန်းကျတယ်။ကျပြီးတော့ဒီလက်တကြွေရောက်နေတဲ့ဒီ၄ကျိုးပေါ့နော်၄ကျိုး၃ခွဲ့မြောက်ကိုနဲ့ဒီလက်တန်းနဲ့စုံဆွဲလိုက်တယ်။အဲစုံဆွဲပြီးရတဲ့ပထမတစ်ခါတော့ကျတော့ရိုးရိုးတီးရပါတော့ဒီခါကျတော့သူကလက်တန်းလေးပုတ်မယ်ဗျ။ဒီ၂ကျိုး၁ခွဲ့နဲ့ဒီလက်တန်းရောက်နေတဲ့၃ခွဲ့မြောက်နဲ့အလန့်ပုတ်လိုက်တယ်ဗောနော်အလန့်ပုတ်လိုက်တယ်အလန့်ပုတ်ပြီးရတယ်ဟမ်မာလန့်ပုတ်လို့ပေါ့နော်ဒီလက်ညိုးတန်လေးယူပြီးတော့ပြီးရင်ဒီလက်ကလေးရောက်နေတယ်၃ကျိုး၂ခွဲ့ကိုတက်တယ်ဗောနော်အလားမို့လေးဗောနော်အဲ့လိုလေဗောနော်
ပြီးရင်အခုနအတိုင်းပဲ၆ကျိုး၃ကွက်မြောက်ကိုလက်တကြီးပဲကြားရတယ်၃ကျိုးလွတ်ကျိုးနဲ့စုံဆွဲတယ်စုံဆွဲပြီးရင်လေ၄ကျိုးလွတ်ကျိုး၃ကျိုးလွတ်ကျိုးပြီးရင်၂ကျိုး၃ကွက်ပြီးရင်၂ကျိုးလွတ်ကျိုးဒါမှလေးပေါ့နော် ตัวเนี่ยมูลอาชิงโนไดเมนเปลี่ยนดีมั้ยဆိုရင်အဲဒါလေးပါနော်ဒါဆိုရင်ကျွန်တော်တို့ဒီ Home Christmas ဆိုတဲ့စံပြီးနဲ့ပကြမ်းမဲ့ဆုံးဆိုထားတဲ့ချေအင်ထရိုလေးရရပါနော်โอเคအားလုံးအစဉ်ပြေကြပါစေဗျာ